မင်္ဂလာပါရှင်အားလုံးပဲမင်္ဂလာချီသောနေ့လေးဖြစ်ပါစေယခုတင်ဆက်ပေးသွားမှာကတော့ဗုဒ္ဓဘာသာဝင်တို့နိုင်စင်ဆောက်လေးရမြငါးပါးဒေလနဲ့ပတ်သက်၍ပုံမြင်ဇလန်းလေးများကိုဘဝတုဒ္ဒရာကျင်ရန်နဲ့ဆောင်ရန်ဆောင်ရန်များကိုသိကျင်နိုင်ရန်အတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ဒီနေ့မှာတော့တေရီမတောက်စာအကျိုးများသည့်ဂုံမကောတကဆိုတဲ့သူရမေရာရကန်နဲ့ပတ်သက်တဲ့ဇလန်းလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်မြတ်စွာဘုရားရာဇကြိုပြီးဝေလူဝန်ကျောင်းတော်မှာသတင်းသုံးနေခြင်းကပေါ့ကွယ်အဲ့ဒီရာဇဂျိုပြည်မှာနေတဲ့တထေးကြီးကောသကရဲ့အိမ်မှာပလက်ယောဂဇိုကြီးတက်ရောက်တဲ့အတွက်ခြေဥစွာကျွဲနွားမြင်းတွေတည်ကုန်ကြပြီ။နောက်အိမ်မှာရှိနေတဲ့ကျဲကျုံအစီပါတွေတည်ဆုံးကုန်ကြတယ်။နောက်ဆုံးမှာတော့အဲ့ဒီယောဂဇိုကြီးဟာတထေးကြီးဇနီးမောင်နှံကိုပါကူဆက်ပြီးနှိမ့်ဆက်ဖြစ်စေတဲ့အတွက်တထေးကြီးလင်မယားနဲ့ချစ်နှစ်အရွယ်သားလေးဘုံမကောသကကိုခေါ်ပြီးအိမ်မှာအမြန်ထွက်ခွာကြရန်ဆိုကြပါတော့တယ်။ချစ်သားဤအိမ်၌ဆက်နေပါကတင်းဒီငါတို့ကဲ့သို့ယောဂါဇိုကုဇက်ကတည်ဆုံးရပါလိမ့်မယ်။ဒါကြောင့်ငါတို့ကိုမငန့်ကွက်ပဲထွက်ပြေးပါတော့။ငါတို့မသိမီအင်ဂျီအတွင်းဝယ်မြောက်နှံထားသောဂရင်40တမိုးကြီးဥစ္စာတို့ရှိရာနေရာကိုပြောပြခဲ့ပါမည်။နောက်တစ်ချိန်တင်ပြန်လာပါကထိုဥစ္စာတို့ကိုတွေ့ဖို့၍အသက်မွေးမှုပြုပြီလား။ကုံမကောတကမဲ့ဆွေတွေအပါကမခွာလို့တော့လေယောဂါဇိုကြီးနှိမ့်ဆက်မှုကိုမျက်ဝါးတင်တင်တွေ့မြင်ခဲ့ရသူမူငိုယိုပြီးမိဘနှစ်ပါးကိုကတော့ကအိမ်မှထွက်ခွာလာခဲ့ပါတော့တယ်။အဲ့ဒီလိုနဲ့ဂုံမကောသကလေးရတောရက်တစ်ခုမှလှည့်လည်နေထိုင်ခဲ့ပြီးဆယ်နှစ်နှစ်ကြာမှသူ့ဇာတိမြေကိုပြန်လာခဲ့ပါတော့တယ်။ငရွယ်စင်ကထွက်သွားပြီးကြီးမပြန်ရောက်လာတဲ့သူ့ကိုဘယ်သူမှမမှတ်မိကြတော့ဘူး။ဒါကြောင့်တထေးသားဟာမိဘတွေပြောပြထားခဲ့တဲ့အမှတ်အတားအတိုင်းသူ့အိမ်မြေအောက်ခန်းထဲမှာသူ့ဖို့ကြည့်တဲ့အခါချွေငွေဥစ္စာယတနာတို့ကိုဆရာလက်ရမပြတ်တွေးကြည့်ရပါတော့တယ်။အင်းအဘတို့ထားခဲ့တဲ့ဥစ္စာယတနာတွေကိုတော့တွေးပြီ။ဒါပေမဲ့ငါကဘယ်သူမှမသိကြတဲ့အတွက်ဒီဥစ္စာယတနာတွေကိုငါယူဆောင်သွားတည်ချီတော့လူတွေကတွေ့သွားကြလေရင်လူစင်းရဲကဥစ္စာယနာတွေကိုခိုးလာတဲ့ဆိုပြီးငါ့ကိုဝါညှင်းဆက်ကြလိမ့်မယ်။ဒီတော့ငါအခုဒီဥစ္စာယနာတွေကိုဒီအတိုင်းပဲပြန်ဝတ်ထားခဲ့ပြီးသူတစ်ပါးထံမှာအခါစားဝင်လုပ်ပြီးအသက်မွေးနေတာပဲကောင်းမယ်။အခွင့်သာတဲ့တနေ့ကြမှာဒီပစ္စည်းတွေကိုငါလာယူရမယ်။ကုံမကောတကဟာသူ့ဆုံးဖြတ်ချက်ချလိုက်တဲ့အတိုင်းပဲပစိုးချင်းအစုပ်တစ်ထည်ကိုဝတ်ဆင်ပြီးအခါစားအလိုချင်နေသူတထဲကြီးတဦးနဲ့မင်းများစုံစမ်းငါရောက်ချိလာခဲ့ပါတော့တယ်။အခါစားအလုပ်သမားတို့ရဲ့ဆိုလို့ကျွန်ုပ်လာခဲ့တာပါတထေးမင်းအေးဟုတ်တယ်ကွမောင်းရင်အနေနဲ့ငါခိုင်းတဲ့အလုပ်ကိုလုပ်နိုင်မယ်ဆိုရင်နေစရာနေရာနဲ့စားစရာရိက္ခာကိုငါစီစဉ်ပေးမယ်စားစရာနဲ့နေစရာပေးမည်ဆိုပါကမိသည့်အလုပ်ပဲဖြစ်ဖြစ်ကျွန်ုပ်လုပ်ပါမယ်တထေးခိုင်းသမျှလုပ်နိုင်ပါတယ်တထေးကြီးဂုံမကောတကရဲ့စကားကြောင့်တထေးကြီးကလုံရမီအလုပ်ကိုပြောပြတော့ရဲ့ကဂုံမကောတကကအလွယ်တကူလက်ခံတဲ့အတွက်တထေးကြီးကနေစရာအိမ်တစ်လုံးနဲ့စားစရာရိက္ခာတို့ကိုစီစဉ်ပေးလိုက်ပါတယ်။နောက်တနေ့မှာတော့ဂုံမကောသကဟာတထေးကြီးလောက်ခိုင်းတဲ့အလုပ်ကိုစတဲ့လောက်ဆောင်ပါတော့တယ်။သူ့လုံးရတဲ့အလုပ်ကတော့တထေးကြီးထံမှာအလုပ်လုပ်နေတဲ့အစီအပားတွေကိုနက်နက်စောစောနိုးအောင်နှုတ်စော်ပေးရတဲ့အလုပ်ပါပဲ။အမောင်တို့ထားကြအကုန်လုံးအလုပ်လုပ်ရင်အချိန်တန်မီဖြစ်ပါသဖြင့်နွားစာမြင်းစာအတွက်မျက်ရည်ရန်အတွက်အချိန်တန်မီလှဲများထုံများနွားများကိုတက်ကြရင်အချိန်တန်မီချက်ပြုတ်ရန်အချိန်တန်မီထားကြလို့တိုက်ချင်ထွက်ချင်တမ်းပြီအဲ့ဒီလိုနေ့စဉ်လှုပ်ဆောင်နေခဲ့ရတနေ့မှာတော့သူ့ရဲ့အတန်ကိုဗေမိတာရမင်းကြီးဟာနန်းတော်ထဲကနေကြားသွားပြီးအတန်ချင်ရဲ့အဆိုးအကောင်းကိုသိတဲ့မင်းကြီးဟာဒီလိုမှတ်ချက်ချပါတော့တယ်အင်းဒီအတန်ဟာသူ့စင်းရဲ့အတန်မဟုတ်ဥစ္စာချီတော်သူ့ရဲ့အတန်မှဖြစ်ရမယ်မင်းကြီးရဲ့မှတ်ချက်ချတန်ကိုကြားတဲ့ကိုလို့တော်မင်းမောင်မမင်းကြီးကဒီဇာကားကိုအကြောင်းမဲ့ဆိုမှမဟုတ်ဘူးလို့တွေးပြီးမင်းချင်းတယောက်ကိုခေါ်ကအတန်ချင်အကြောင်းကိုစုံစမ်းခိုင်းပါတော့တယ်ကိုလုံတော်အတန်ချင်းဂုံမကောသကအကြောင်းကိုသိရတဲ့အခါမင်းကြီးကိုပြန်လည်ဆောက်တင်တော်တာပေါ့အချင်းမင်းကြီးအတန်ချင်းဟာမင်းကြီးပြောသလိုပစ္စည်းဥစ္စာရှိတဲ့သူမဟုတ်ပါဘူးသူတပားအိမ်တွင်အခါစားလုပ်နေသည့်သူစင်ရဲ့တဦးသာဖြစ်ကြောင်းမှာကိုလုံတော်မောင်မရဲ့ဆောက်တင်ချက်ကိုမင်းကြီးကမိသူမြမတ်တုတ်ပြန်မယ်နောက်နေ့တွေမှာလဲနှစ်ကြိမ်သုံးကြိမ်နဲ့ရခင်စကားကိုပဲပြောဆိုတဲ့အတွေ့ကိုလုံတော်ဟာမင်းကြီးကိုဆောက်တင်ပါတော့တယ်အချင်းမင်းကြီးနှမတော်ဟာအထောင်သောဥစ္စာကိုပေးပါကတမီးတော်ကိုခေါ်သွားပြီးထိုသူသည်ချမ်းသာသူဟုတ်မဟုတ်ကိုစုံစမ်းပါဟန်အကယ်၍ချမ်းသာသူစစ်စစ်အမှန်ဖြစ်ခဲ့သောထိုသူ၏ဥစ္စာတို့ကိုမင်းကြီးချစ်တော်ရအောင်နှမတော်ယူဆောင်ပေးပါမယ်ဖေဟာကောင်းပြီတင်မယုံမှာကအသေးပြတ်တထောင်ထုတ်ယူ၍သွားပြီလို့နှမတော်ကိုလုံတော်လည်းတထောင်သောဥစ္စာတို့ကိုယူပြီးတမီးအားအဝေဟောင်းအနှွမ်းကိုဝတ်ဆင်စေခရီးသွားဟန်ဆောင်လျက်ဂုံမကောသကချစ်ရာလမ်းသို့သွားပြီးအိမ်တအိမ်သို့ဝင်၍တွဲခေါ်ခွင့်တောင်းပါတော့တယ်အိုးအင်ဂျင်တို့ကျွန်ုပ်တို့ဟာခရီးသွားများဖြစ်ပါတယ်ကျွန်ုပ်တို့ဟာဤအိမ်တွင်တစ်ရက်နှစ်ရက်တွဲခိုခွင့်ပြုပါ
ကျမတို့ကျွန်တော်တို့အိမ်မှာအင်သူအင်သားတွေများပြားလာပါတယ်ကျွန်တော်တို့တအိမ်ကျော်မှနေတဲ့ခမကောတကဆိုသူကတော့တယောက်တည်းနေတဲ့အတွက်သူ့အိမ်ကတော့ကျောင်းဝန်းပါတယ်သူထံသွားပြီးအခုအညီတောင်းမှာအင်ချင်းယောက်ျားရဲ့လမ်းညွှန်မှုကြောင့်ကိုလို့တော်သားမိရာခမကောတကအင်ကိုထွက်လာခဲ့ပါတော့တယ်ခမကောတကအင်ကိုရောက်တဲ့အခါပထမအင်တိုင်းပြောဆိုပြီးခွင့်တောင်းပါတယ်အမောင်အင်ချင်းငါတို့ကခရီးသွားများဖြစ်ပါတယ်အမောင်
ကိုလောက်တော်ကဇုံအတင်းပြောဆိုနေတဲ့အတွက်ကိုမကောဒကဟာအာနာနာနဲ့ပဲခွင့်ပြုလိုက်ရပါတော့တယ်။အင်းအခက်ချင်းနေတော့လေတညာတော့ခွင့်ပြုရတာပါလေ။ကျေးဇူးတင်လိုက်တာအမောင်ရဲ့။အတနေ့မိုးလင်းတဲ့အခါခေါမကောဒကဟာနန္ဒပိုင်းနှိုးစော်တဲ့အလုပ်ကိုလုပ်ပြီးတတိယကြီးလက်တော်စီသွားဖို့ပြင်ပါတယ်။အဲဒီအခါမှာကိုလောက်တော်ကပြောတယ်။အမောင်အတွက်ဆက်ပြုတ်ရင်စားနှက်ရိတ်ကမြပေးခဲ့ပါ။ငါတို့
tuổi đó cả, xây ra nuôi nhận tòa bài rồi đấy. Ha, sao lục công lại đã, nãy tao đã sao ra tao lúa, á gục chị tòa đã về. Anh chị em ạ, ngài rồi bên mấy lại ở trước, năm nay ở tàu nhà khăn, nếu quên chị vào nó. Câu mà về mi ấy, nì bà, nì bà. Không như chơi nhà này, cô lâu đó à, nì gì, nè nè nhà, thua nì ở đàn sắp dầu chui mùi này cả, câu mà có tất cả lấy, cô lâu đó ta mi nè, dì nì chơi chơi mùi kê rồi đà bó. Tại nì, có tất cả lâu đó nì cây mà, cô lâu đó à, có tất cả ấy đề, cái đề nhau sáu nội của chú phép chơi dì lại bà rồi đấy. Có tất cả bà nà đề ạ khá, cái đề nhau sáu chú phép nì ra gồm nhìn đề ở trước, mi rồi đà bó. Hãy cho bà này rồi màu nhé, à màu mà chị đâu, ê nì nà khá khá lì rì là vì cái giá giá đấy. Ngà rù ổ hào tâm nhé bì mê, bà lù đà đà, bà yếu đà mà xa giá bà vũ quên. Thì lù nè, nhá ấy đề ạ chân yếu đề ạ khá, có tất cả ế bộ cái đề mà chị đề ạ trước, cô lâu đò gà về xì mẹn bì bà rồi đấy. Tâm y, tế màu nhé ế yà gù, tâm y ế yà nà mà về, tiên xin bì lại bà quên. Bà nà mà nè yà kà bì ế lại giá bò. Hô kê bà ạ mì, ế yù nì nhà mà về, có tất cả nè, cô lâu đò tâm y đù á, bà mì giá bì. Nên em mua lên nè cả cô lâu đó lên, tâm hiếp chỉ tưởng ngồi ở bên bờ này ở chỗ tí chỉ tòa bà đó đấy. Anh ấy phía bên mà rồi, bà đó này mà lại quên, anh ấy nè, bà mà nhận ra mà chỉ bảo, thì cái này cái sao vậy? Mấy đứa nào chơi chơi cái này ra bây giờ? Cô lâu đó lên, có thể cả cô tâm mà phía tâm mà lại bị, tập phải lâu chờ để cả mà, ai đi đến giờ cả cô, bên mình ta ra bên gì á, sau đến lại bị, ở trên đó cô tham mà sau thà lại bà đấy. Ở trên bên gì, cô tu cả ra, có thể cả gì lại nữa, bữa nào tập bên biểu bài gì? Quay lại tập về mà biểu lộ đó, ai à, chỉ lấy đó áp chế đến cha mẹ mình, anh mới thấu biết được mục đích và sự mệnh gì. Cảm ơn, nam rồi giờ nào ở đây, biểu lộ bây giờ đã bao lì. Mà cha đó giờ mà về, cô lộ đó sẽ sinh ra lại ở đây, có thể cả nhà này lại mà quay lại cả mồ, về mình ta ra mệnh gì cả, anh mới được mà lại đáp bảo. Cô lộ đó lên, tập mà có thể cả lâu gặp giờ nào đấy cả, biểu biểu bao rồi đấy. Chứ đó, mình nói cả, mệnh gì anh mới được cha mẹ lại đấy, quay, thì lại mà quay lại cả nhà mẹ đấy. Mà lại nà đấy anh ngủ, tí lì đấy áp chế đàn bì mẹ đấy, anh mới rút bà lô lâu chà mà lấy. Ừ, ai là mà khá bì mẹ kì, cho nô lô ạ khá giá ạ lâu nè, ạ ta mùi thù ạ phú, bà lăng tà biển khán chế ngã, ạ bè thù tà nàng bà mẹ nì. Chị ta, anh nà ưu dì dù ra, lô hà lạ đấy ạ khá, chua mì gù tò lấy, lê yù tì yên, chì yà mà bò quê. Mẹ mẹ ạ nà dù ra, phí xa lô mà mẹ chế đà bè, tì rô t cô mà có tất cả lấy, giờ cô mà phải đối với cả cô, mà luôn sợ nai đi hết rồi. Nhưng nãy thay á, cái này lấy ra mà, thật ra cô đã chú sao làm gì, cô lo đồ áp đồ đáp bảo. Chớ, anh mi, thật ra đồ xin áp đi là cái đấy. Ê quậy, bây lúc bây giờ, cha bố ý gì bà đấy, ta mà, mình biết mình đang có mà khai nhà mà quậy. Cô lo đồ lấy, ai đi ngồi thật ra cô, mình chỉ là sợ tạp gì lấy, mình ngồi thật ra phía bên, tập bên khai nhau, nãy giờ tông nhau trả lấy, ý nghĩ ở đây, anh mới thôi mà trả cái bà đấy. Cô mi nằm mà đó, tên xin ở đây. 啊，三月百米。
မင်းကြီးလည်းတုံးရမြကြားသွားရဲ့ကပထမအတိုင်းမင်းထုတ်တော်မူရာကောမကောတကလည်းချင်းနေအတူဝင်းနဲ့ချက်ကိုယူလာခဲ့ပြီးကိုလောက်တော်အားပေးပြန်လေကိုလောက်တော်လည်းထုံဝင်းနဲ့ချက်ကိုမင်းကြီးအားဆက်တာပြီးလည်းသူမယူငွေဖြစ်ပင်တပင်ခံပေးပါတယ်ဒီတစ်ခါမှလည်းကိုလောက်တော်ဟာမင်းကြီးကိုအစစ်စစ်တစ်ခုလောက်ရန်မှာကြားထားခဲ့ပါတယ်တပင်ခံပြီးတုံးရမြနေနဲ့ပိုင်မှာတော့နန်းတော်မှာမင်းကြီးများကောမကောတကအင်ကိ
င်ခစားရင်မင်းကြီးအမိန့်တော်ချိလိုက်တယ်အချိန်မဆိုင်မဲချစ်တော်သူအမြန်ဝင်ကြစေအမိန့်တော်မြတ်အတိုင်းပါဝင်မင်းကောမကောတက်ကလည်းမင်းကြီးအမိန့်တော်ကိုနားမလည်နိုင်အပြေချာလို့မရနိုင်မခရီးတဲ့နဲ့ရောက်ခမကိုကောကမင်းကြီးချစ်တော်မကိုအားခစားဝင်ရောက်ပါတော့တယ်ကောမကောတက်ကဆိုတာမောင်မင်းလားမှန်ပါတယ်အချိန်မင်းကြီးဤသို့ဆိုရင်မောင်မင်းကိုငါကိုယ်တော်မြတ်မင်းမိမေကွန်းအားအမှန်အတိုင်းဖြေပါလုံးတင်းဒီအဘဲကြောင့်ဥစ္စာပစ္စည်းများကိုဝတ်ထားပြီးမဆောင်မတော့ပဲနေပါတဲ့နိအချင်းမင်းကြီးကျွန်တော်မျိုးမှာပစ္စည်းဥစ္စာများစွာမရှိပါကျွန်တော်မျိုးသည်သူတော်ဘာရဲ့အိမ်၌အခါစားအလုပ်ကိုလုပ်သူဖြစ်တဲ့ပြည့်အဘဲမှာပစ္စည်းဥစ္စာများရှိပါအံ့နေအချင်းမင်းကြီးမောင်မင်းဤသို့မဆိုလေငါအဘဲကြောင့်လိန်လဲလှဲ့စားကစောင့်တင်ရပါတဲ့နိအချင်းမင်းကြီးကျွန်တော်မျိုးမလှဲ့စားပါပစ္စည်းဥစ္စာမရှိ၍သာသူတော်ဘာအိမ်မှာအခါစားလုပ်ခြင်းဖြစ်ပါသည်ထို့ရကားမင်းကြီးသည်ကိုယ်လို့တော်စက်တထားသောအသေးပြသုံးချက်ကိုပြရည်မေးတော်မူပါတော့တယ်။ဤအသေးပြတို့ကအဘယ်သူ၏ဥစ္စာဖြစ်ပါသနည်း။ဟောသက်ကလည်းအသေးပြသုံးချက်ကိုမြင်လိုက်သည်နှင့်မိမိအသေးပြမှန်သိလိုက်ပါတော့တယ်။ဟာငါအကြံတော်ပြည့်စည်ပြီအဘယ်နည်းနှင့်ဤအသေးပြများသည်မင်းကြီးတန်ရောက်လာပါသနည်း။ဒါကြောင့်ထို့ထို့ဤလက်ပတ်ကြည့်ချူလိုက်တဲ့အခါမှာဘယ်အချိန်ကနန်းဝင်နန်းစားလဲလိုက်မှမသိရဲကိုလို့တော်တားမိကိုမြင်လိုက်မှသူ့သဘောပေါက်သွားပါတော့တယ်။အင်းဒီအတိုင်းဆိုငါစက်ကြီးနေတော့မဖြစ်တော့ဘူး။ဒီသားမိကမင်းကြီးတန်လျှောက်ထားနေကြပြီဖြစ်မှသိကြတယ်။ကောသက်ကလည်းမင်းကြီးရလက်ညာရေးမဖြစ်တော်မှန်းသိတဲ့ပြင်သူ့ဘဝဖြစ်စဉ်ကိုအမှန်တမ်းလျှောက်တင်လိုက်ပါတော့တယ်။အဲဒီအခါမှာမင်းကြီးလည်းကောသက်ကရဲ့ဂတိ40သောဥစ္စာတို့ကိုလက်များပြင်ဆောင်ယူစေကနန်းတော်ရင်ပြင်မှာစုပုံစေပါနဲ့။ပြီးတော့ရဇဂျိုပြည်သားများအားခေါ်ရွေးမေးတော်မူပါတယ်။ဤရဇဂျိုပြည်၌အဘယ်သူသည်ဤဥစ္စာပစ္စည်းတဲ့ပုံမသားလွန်သောဥစ္စာပစ္စည်းရှိပါသနည်း။မြို့သူထံတွင်မှမရှိပါအရှင်မင်းကြီး။ဤသို့ဆိုရင်ဤသူဟာအဘယ်သို့ပြုခြင်းကတမန်တည်းတတိယရာပေး၍ရှင်းပြထိုက်ပါသည်အချက်မင်းကြီးအဲ့ဒီအချိန်မှာမင်းကြီးလည်းဘောဓကကိုတတိယရာပေးတော်မူပြီးတမီးတော်ကိုလည်းဘောဓကနှင့်ပင်လက်ဆက်ပေးတော်မူပါတယ်ထို့နောက်မင်းကြီးဟာကောမဘောဓကနှင့်အတူဘုရားရှင်ဟာတွားရောက်ဖူးမြော်ပြီးသည့်နောက်ဤသို့ခြောက်ထားတော်မူပါတယ်အချက်ဖေရာဆုတော်မူပါဤရောက်ကြကဲ့သို့တည်ကြည်သောစိတ်ရှိသောသူသည်လောကတွင်ကြားပါ၏ကလေး40ကျော်ဝပါလျင်ပေါ်လွင်ခြင်းမကြီးငါဟုသောမာနမထအထီးကျန်သောသူကဲ့သို့ပဆိုးဆုပ်ကိုဝယ်လျင်အခစားပြုလို့၍အသက်မွေးပါ၏။နောက်မှဥစ္စာကြီးသောအဖြစ်ကိုသိရပါ၍တတိယရာတို့ကိုအနှင်းပြလျင်တမီးတော်ကိုလည်းသူ့အားပေးဆဲ၍တမတ်တော်အရာထားခဲ့ပါသည်ဖေယား။ဗေမိတာရမင်းကြီးရဲ့၆တန်စကားဆုံးသောရကဖေယားကျင်ကဤသောမိတ်တော်မူပါれ။မင်းကြီးဤသို့အသက်မွေးသောသူ၏အသက်ရှင်ခြင်းကတရားနှင့်လျော်ညီသောအသက်ရှင်ခြင်းမည်ပေ၏။ကိုယ်ချင်းအရက်သေးသာတောက်စားခြင်းမိုးရင်ချင်းတို့ဒီကမိမိကိုယ်ကိုလည်းကောင်းသူတစ်ပါးကိုလည်းကောင်းနှိမ့်ဆက်ဉာဏ်မှန်ဒီကိုမြည်ဤသို့သဘောကြည့်တော့ထကြလုံလဝရိယနှင့်ပြည့်စုံသောသူဟာစည်းစိမ်ဥစ္စာအချမ်းရန်တို့သည်တွပွားများပြကုန်၏ဖျားခြင်းမိတော်မူချက်ကိုကြားနာရပြီးနောက်ဘုမကောသကတောတာပန်တည်တော်မူတယ်တကယ်တော့ကောသကဟာစည်းဘဝများကမိလျော်ရင်မှုကြောင့်ဖြစ်တဲ့အရက်သေးသာတောက်စားခြင်းမှာချောင်ကျင်ခဲ့သောကြောင့်ယခုကဲ့သို့အချွေအယံစည်းစိမ်အကျော်စော်တို့ကိုရရှိခဲ့ခြင်းဖြစ်ပါတော့တယ်။ယခုဖတ်ပြပေးတဲ့ဇာတ်လမ်းလေးကတော့စုပြည့်စုံသောစာပေကနေထုတ်ဝေထားတဲ့ငါးပါးပြည့်စက်တီဆိုတဲ့စောင့်လေးတွေကမှကောက်နှုတ်တင်များခြင်းဖြစ်ပါတယ်ချင်း။နောက်ရက်တွေမှာလည်းကျမတို့ရဲ့ channel လေးကနေနားချင်းသူပြည်သက်တို့အတွက်စိတ်ဝင်စားစရာဇာတ်လမ်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်လက်တက်ရန်ကုန်မီဒီယာဟု channel လေးကို like and subscribe မလုပ်ရသေးဘူးဆိုရင်တော့လုပ်သွားပေးခဲ့ဖို့တောင်းဆိုရင်ပြည်သက်တို့ကိုနှုတ်ဆက်လိုက်ပါတယ်ချင်း။နားချင်းသူပြည်သက်တို့လည်းမင်္ဂလာရှိသောနေ့ရက်များကိုပန်းဆိုင်နိုင်ကြပါစေနော်။